ခင်ဗျာ 2014 ခုနှစ် မတ်လ 9 ရက် တနင်္ဂနွေနေ့ Rvision မြန်မာပိုင်း သတင်း အစီအစဉ် စတင်နေ ပါပြီ ခင်ဗျာ ဒီကနေ့ တင်ဆက်ပေးမယ့် သတင်းတွေ ထဲမှာ သမရ ဦးသိန်းစိန် နဲ့ ဒေါ် အောင် ဆန်းစုကြည် တို့ တီချာ တွေ့ဆုံ ဆွေးနွေးခဲ့တဲ့ သတင်း မောင်းနှောမြို့နယ် ဒူချီရာတန်း အလဲရွာမှာ မိလောင်မှု ဖြစ်ပွားခဲ့တဲ့ သတင်း 969 လှုပ်ရှားမှု အဖွဲ့ရဲ့ ဦးဆောင် ဆရာတော်တို့ လူသိများတဲ့ ဆရာတော် ဦးဝေရသူ အကြောင်း ဆောင်းပါးရေးခဲ့တဲ့ Time Magazine သတင်း ထောက် ပြည်ဝင်ခွင့် ဗီဇာ အငင်း ခံလိုက်ရတဲ့ သတင်း နိုင်ငံတော်သမရဦးသိန်းစိန်ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်အောင်ဆန်းစုကြည်နဲ့နေပြည်တော်သမရလယ်တော်ရိပ်သားမှာဒီကနေ့ညနေပိုင်းကတွေ့ဆုံဆွေးနွေးခဲ့ပါတယ်။သမရဦးသိန်းစိန်နဲ့ဒေါ်အောင်ဆန်းစုကြည်တို့ဒီကနေ့တွေ့ဆုံတာဟာနိုင်ငံကောင်းရာကောင်းကျိုးပူးပေါင်းဆောင်ရွက်နိုင်တာတွေကိုဆွေးနွေးဖို့တွေ့ဆုံတာဖြစ်တယ်လို့သမ
ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်နိုင်ငံတော်သမ္မတဦးသိန်းစိန်အပါအဝင်ပြည်ထောင်စုလွှတ်တော်နာယကသုရဦးရှိမန်းသမ္မတကာဝေးဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းတို့နဲ့ဒီပွင့်ဆိုင်တွေ့ဆုံဖို့တောင်းဆိုခဲ့တာကိုသမ္မတဦးသိန်းစိန်ကညင်းပယ်ခဲ့ပါတယ်။အဲ့ဒီအချိန်နောက်ပိုင်းမှာဒီကိစ္စသမ္မတဦးသိန်းစိန်နဲ့ဒေါအောင်ဆန်းစုကြည်တို့နှစ်ယောက်ထဲတီးတန့်တွေ့ဆုံခဲ့တာဖြစ်ပြီးတော့တွေ့ဆုံဆွေးနွေးတဲ့အကြောင်းအရာကိုတော့ထုတ်ပြန်ခြင်းမရှိသေးဘူးလို့လည်းသိရပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မောင်းနှောမြို့နယ်ဒူချီရာတန်းအလဲရွာမှာဒီကနေ့မနက်10:05မိနစ်အချိန်ကမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပြီးတော့နေအိမ်12လုံးနဲ့ဗလီဝေကျောင်းတော်တလုံးမီးလောင်ပျက်ကျခဲ့ရတယ်လို့သိရပါတယ်။မီးစားတင်လောင်ရတဲ့အကြောင်းရင်းကိုအာဏာပိုင်တွေကလာရောက်စစ်ဆေးနေပြီးတော့မီးစားတင်မလောင်မီကအဲ့ဒီရွာတွေကိုရဲဝန်ထမ်းနှုတ်ဝင်ရောက်ခဲ့တာကိုမျက်မြင်သက်သေနှုတ်ကထွက်ဆိုခဲ့တာကြောင့်လဲသူတို့ကိုဖမ်းဆီးထားကြောင်းသတင်းရရှိပါတယ်။ဒါအပြင်အာဏာပိုင်တွေကဒေသခံရွာသား30နီးပါးလောက်ကိုလည်းဖမ်းဆီးထိန်းသိမ်းထားကြောင်းသိရပါတယ်။ဒီကနေ့မနက်10:05မိနစ်အချိန်လောက်ကစတင်လောင်ကျွမ်းခဲ့တဲ့မီးဟာမွန်းတွဲ12နာရီအချိန်လောက်မှမီးငြိမ်သက်နိုင်ခဲ့တယ်လို့လည်းသိရပါတယ်။မီးလောင်ကျွမ်းမှုကြောင့်လူနဲ့တိရစ္ဆာန်တွေတော့အသေးပြောက်မရှိဘူးလို့လည်းသိရပါတယ်ခင်ဗျာ။ခုချောက်ကိုလှုပ်ရှားမှုဦးဆောင်ဆရာတော်လို့လူသိများတဲ့ဆရာတော်ဦးဝေရသူအကြောင်းစောင်းပါရေးခဲ့တဲ့ Times Magazine ကသတင်းထောက် Miss Hannah Beach ရဲ့ပြည်ဝင်ခွင့်ဗီဇာအတွက်ထောက်ခံချက်ကိုပြန်ကြားရေးဝန်ကြီးဌာနကပယ်ချလိုက်တယ်လို့သိရပါတယ်။Miss Hannah Beach ဟာရန်ကုန်မြို့မှာမနက်ဖြန်မတ်လ10ရက်နေ့ကနေ12ရက်နေ့အထိကျင်းပမဲ့ East West Center ရဲ့နိုင်ငံတကာမီဒီယာညီလာခံကိုတက်ရောက်ဖို့အတွက်ဆက်သွယ်အကြောင်းကြားခဲ့တာဖြစ်တယ်လို့ပြန်ကြားရေးဒုဝန်ကြီးဦးရထွတ်ရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြထားပါတယ်။ Miss Hannah Beach ရောက်လာမယ်ဆိုရင်သူ့အတွက်ရော conference အတွက်ပါမလိုလားအပ်တဲ့အကျိုးဆက်တွေဖြစ်လာနိုင်တာကြောင့်ညှင်းပယ်ခဲ့တာလို့ဦးရထွတ်ကဆိုပါတယ်။နိုင်ငံပေါင်း32နိုင်ငံကသတင်းမီဒီယာသမား300ကျော်တက်ရောက်မဲ့နိုင်ငံတကာသတင်းမီဒီယာညီလာခံကိုမနက်ဖြန်မတ်လ10ရက်နေ့ကနေ12ရက်နေ့အထိရန်ကုန်မြို့ကုန်သင်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ရုံးမှ3ရက်ကြာကျင်းပမှာဖြစ်ပါတယ်ခင်ဗျာ။